Dikne Nogubato Lila Puyan Twet Piesentare Gaunsin Ligaro Following to the gift of holiness Tashinje Parbigo Ya Yu Yam Laina Yami Milan So Tashinje Parami Lupure Kajara Parami Suraga Pia Pirava Koko Ane Go Chinchen Piro Chuzare Tashinje Parami Tashinje Mahobao Tashinje Koko Chuza Lolo Mayabao Chuza Yu Mayabao Piatkin Pima Yara Parami Sura Suji Zutuku Lupio Yari Don't Tashinje Suji Zubu Yayu So Nilan of Pitare Piatia, I guideline leave, I Nilan Lego to Riga. Can you am up your body? So, say I'm up here, Nimija, hola, no? Itamadia Nilanigo, don't tempo a piece in Tabari, no? A cheap you jump by clear or he be a kanji, sunny, and yes, Sally, oh, she was a patchy money. He be all that, can he send it and yes, Sally? You found only a fair dinner, you need that chinko about. That shenchen parami will about me a la jalo. That shenchen parami machine. Where do not tarap yago macumumi? Lu a pound on it, a tinted nijing will account. Need the ching will account. Me on, like jalo. Me on, layame. A jong ya lady to pop yard. If you don't matta shenchen parami will let me on layame. So, no? Mammy McGampion need it, ya lady. เลยชื่อดาบ่เลยเนาะสรุปมาไล่ตาเลยชื่อหาบ่ไล่ไปเลยไม่มีมะกันผิดได้อย่างนี้ดิแต่เป็นแม้ทีนี้พี่เอาไล่ผู้รอตนตินท่าราร่อผิดดิเนาะสรุปปฐมตะคู่อ่ะบาเลยสรุปหลู่ป้องนุเนี่ยอตินตินกูอตินตินณีจิงกูมีเอาไล่ผู้สรุปหลู่ป้องนุเนี่ยอตินตินณีผู้สรุปกะลั่วๆกูกูรอไม่ผิดနိုင်มูลีบาเปล่าเลยสรุป ดูမျိုးမျိုးစိတ်အထွေတွေเนาะစံတာကတယောက်နဲ့တယောက်ကမတူဘူးစိတ်လုံးအခြေအနေတွေလည်းမတူကြရတဲ့ခါကျတော့အတင့်တင့်နေဖို့ဆိုတာအလွယ်တကူတော့မဖြစ်နိုင်ဘူးဝိညာဉ်သဘောနဲ့တုံ့ပြန်မှာပဲเนาะအတင့်တင့်နေရတာနေနိုင်တာဖြစ်တယ်အဲ့တော့ဝိညာဉ်ကြိုးတက်တယောက်နဲ့တယောက်ထထောက်ထထားလေးနဲ့ပေါင်းတင်ဖို့တီးခံဖို့เนาะ လက်ခံဖို့နားလည်ပြီးဖို့အဲ့ဒီအရာလေးတွေအသိအကြီးလာတယ်လေအဲ့တော့အသင့်အင့်နေဖို့အဲ့တော့ကြောင်းတောင်မထောက်ထားနိုင်ဘူးဝိညာဉ်ကြိုးတွေမထောက်ထားနိုင်ဘူးဒီမခံနိုင်တဲ့အခါကျဘာဖြစ်လဲဆိုတော့မငြိမ်မဝှေ့တွေဖြစ်တာပေါ့နော်ဆိုတော့ငြိဝစ်စွာနဲ့အရာရာတိုင်းမှာအခြေအနေတိုင်းမှာမကျော်ဖြတ်နိုင်ဘူးဘုရားတောင်းဝင်မှုတက်တည်နေ ပဲကြော်ဖြတ်နိုင်တဲ့အခြေအနေလေးတွေဖြစ်နေတဲ့အတွက်ကြောင့်ဒီအကြောင်းအရာလေးကိုတမန်တော်ရှင်ပေါ်လူလို့ပဲယူဆပါတယ်ဘာလို့လဲဆိုတော့ဘိုင်နိမ်းနဲ့တိတိကျကျဖြေပြမှာမပါပါဘူးဖြေပြဩဝါဒစာကတော့ရှင်ပေါ်လူရဲ့အရေးအသားတွေဖြစ်တဲ့အတွက်ကြောင့်ရှင်ပေါ်လူရေးတယ်လို့ပဲစကောလာတွေအားလုံးကသတ်မှတ်ထားတဲ့အကြောင်းရှင်ပေါ်လူလို့ပဲယူဆပါတယ်ဒါကြောင့်ရှင်ပေါ်လူကပြောပါတယ် လူအတီးတီးတို့နဲ့အတင့်တင့်နေကြည့်ဆိုအတင့်တင့်နေဖို့တီးခံဖို့ဆိုတဲ့အရာတော့အတိုင်းတာတစ်ခုရှိတယ်။သူကတီးခံပြီးတော့ဝိညာဉ်အကျိုးအတွက်ထောက်ထားဆက်ဆံရတဲ့အပိုင်းရှိသလိုဝိညာဉ်အကျိုးအတွက်ထောက်ထားပြီးတော့နော်ဒီ အလုံးကိုတော့တညီတညွတ်သေးဖေးစ်ဖြစ်ဖို့နော်အလုံးဇာတိနဲ့ညီညွတ်နေဖို့ဇာတိနဲ့အလုံးဟာချစ်ချစ်ခင်ခင်နဲ့လေပင်ဖက်နေဖို့တော့မဟုတ်ဘူးကျက်စာတွေမှာပြောထားတာကညီအကိုလို့ခေါ်ဝေါ်တဲ့သူဟာတဲ့နော်ဒုစရိုက်အပုပြစ်ကိုပြုတယ်အဲ့မှာတော့တိတိကျကျဒီတေးရေးထားတာပေါ့နော်တရားသောမေတုံလို့ဆဲရေးတာတို့ရံဖြစ်တာတို့အဲ့လိုမျိုး သူစရိုက်ကိုပြုခဲ့ရင်တူကိုတဲ့ဆုံးမှာပါဆုံးမှာပါအကြံတော့ပြီးပါဒါမဲ့ကိုဆုံးမှာတော့နားမထောင်နောက်
အဖို့တယောက်ကိုထပ်ပြီးတော့တက်တီတယောက်နဲ့တက်ဆုံးမအောင်မရရင်တော့သူ့ကိုဖယ်ထားလိုက်ပါကျင့်ထားလိုက်ပါလို့ပြောတာလေအဲ့ဒါဘယ်လိုမှအတင့်တင့်မဖြစ်နိုင်ဘူး။ तू ကအတင့်တင့်ဖြစ်တဲ့သူတွေကို तू ကနှောက်ရှက်ဖြစ်စီလို့ तू ကအတင့်တင့်နေရမယ့်သူတွေကို तू ကသွားပြီးတော့ဟလာဇာတိကြွအောင်ဇာတိဆန့်အောင်လှုံ့ဆော်နေတဲ့သူဖြစ်လို့ဘေးကိုဖယ်ထားနော်အဲ့ဒါလေးတွေကဝိညာဉ်သဘောနဲ့တူချင်းတူချင်းနဲ့မှာတော့တယောက်ချင်းစီမှာ action ယူရမယ့်အပိုင်းလေးတော့ရှိပါတယ်။ဒါပေမဲ့အဲ့ဒါလည်းရှိတယ်လို့နော်။ငိမ့်တက်ချင်းကို၎င်းအချင်းချင်းတယောက်တယောက်အတင့်အတင့်နေချင်းကိုတော့အတင့်အတင့်တော့နေရမှာပါပဲ။တင့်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 ပေါ့နော်။ဆိုတော့သူ့တာတနာပလူကဲသူမှတ်ပါဆိုတာရှိတယ်။ဒူးစရိုက်ထဲမှာညီကိုလို့ပြောပြီးတော့နော်လော့ကီတော်မမူအပြည့်ရဲ့သွေးဆောင်မှုတဲမှာပျော်မွေ့နေတဲ့သူတို့သာသနာပလူလို့သူတတ်မှတ်လိုက်ဆိုတော့ရှိတယ်နော်သူ့ကိုဖယ်ထားဆိုတာရှိတယ်ဆိုပေမဲ့မြစ်တာမပြည့်ရအောင်ညီအကိုပဲနော်ညီအကိုလို့တော့ဆက်ဆံရမယ်သို့တော်လည်းဖျားသခင်ရဲ့မြစ်တာကနော်သူ့အပေါ်မှာရှိနေတယ်ဆိုတဲ့အရာကိုအချင်းချင်းအပြည့်ပြသဖို့လို့တလို့ဘုရားသခင်တစ္ဆာနဲ့လက်တော်အားလည်းရှိတဲ့အတွက်ကြောင့်နော် action ယူရမယ်ဆိုတဲ့အပိုင်းလည်းရှိတယ်။နှစ်ပိုင်းတော့ဘုရားသခင်မြစ်တာလည်းမဟုတ်ဘူးတစ္ဆာရှင်လည်းဖြစ်ပါလေ။ဒါကြောင့်အတင့်တင့်နေခြင်းကို၎င်းမိအောင်လိုက်ပါ။ဆိုတော့ဘုရားသခင်ရဲ့တမန်တော်နီလန်းနဲ့ကိုကအကောင့်ထည့်ဖို့တက်ဖို့လက်တွေ့ကျင့်ဆောင်တက်ဖို့ရှိပိုင်းလေးမှာတုံတင်ပြီးတော့တရှင်ချင်းပါရမီကိုလည်းမိအောင်လိုက်ပါကိုယ့်ရဲ့အသက်တာထဲမှာလဲနော်သူများကိုတော့လက်ခံဖို့တီးခံဖို့ခွင့်လွှတ်ဖို့နော်ထောက်ထားဖို့ဆိုတာလေးကရေးကြည့်ပြီးမယ်လေကိုယ့်အသက်တာမှာလဲတန်ရှင်းခြင်းပါရမီကတော့လိုသေးတယ်ဖျားပြည့်တဲ့တန်ရှင်းခြင်းအတည်ရည်လေးသူများကိုသာတွားပြီးလက်ညှိုးထိုးပြီးကိုကလာညစ်ညစ်ပိပိအသက်ရှင်နေတယ်ဆိုလို့ရှိရင်ဒါကသမာတရားနည်းလည်းမကြောက်ဘူးပေါ့နော်အဲ့တော့တရှင်ချင်းပါရမီကိုဘလို့မိအောင်လိုက်မလဲတဲ့တရှင်းပါလို့ပြောတဲ့အရာကတော့အမြဲတမ်းဆေးကြောပါလို့ဆိုလိုတဲ့အဓိပ္ပာယ်ပါပဲနော်လောကထဲမှာထိတွေ့နေရတဲ့အခါမျက်လုံးနဲ့ထိရင်မျက်လုံးအဖြစ်စိတ်လုံးပြီးတယ်လက်နဲ့ထိရင်လက်အဖြစ်စိတ်လုံးပြီးတယ်နားနဲ့နော်ထိတဲ့အခါကျတော့နားအဖြစ်စိတ်လုံးနေပြီးတာပဲဒါပေမဲ့ဘာလို့အောင်မလဲပေတာတော့ပေမှာပဲတဲ့ဆေးပါတဲ့နော်ဆိုတော့ renew heartစိတ်လုံးသတ်စင်မှုစိတ်လုံးစေကျော်သတ်စင်မှုလေးကတော့အမြဲတမ်းနှုတ်ကပတ်တော်နဲ့ထိတွေ့ဖို့လိုတယ်စေကျော်ဖို့လိုတယ်ဆိုတဲ့အကြောင်းလေးရတော့ဒါလေးကနှိုးဆော်ဖို့လိုတာပေါ့အမြဲတမ်းပြုရမယ်ဖြစ်တယ်သာရှင်ချင်းပါရမီမရှိတော့ဘုရားသခင်ကိုမဖူးမမြင်ရဘူးပြောချင်တဲ့ဘုရားသခင်ဘလို့ဖူးမြင်ရတာလေဘုရားနဲ့ဆက်ဆိုင်ဆိုင်တဲ့အရာလေးတွေကိုတဘောပေါက်နားလေလာတာဖျားသခင်နဲ့ကိုအတူရှိတယ်ဆိုတဲ့တက်တွေကိုခံစားရတာဖျားဖူးမြင်ရတယ်ဆိုတာလေစိတ်လုံးထဲမှာဖျားသခင်နဲ့အတူနော်သွားလာတယ်ဖျားနဲ့ကိုအတူရှိတယ်ယက်တည်နေတယ်ဆိုတာကိုကောင်းကောင်းနားလေတာပြောတာ divine nature ဖျားသခင်တဘာဝထဲမှာသူကဖျားနဲ့သွားလာတယ်ဖျားရှိတဲ့နေရာမှာကိုရှိတယ်ဘုရားသခင်ရဲ့တက်တည်ကိုမြင်နေရတယ်။ဘုရားသခင်ရဲ့ဟလာမေတ္တာဘုရားသခင်ကောင်းမြတ်ခြင်းဘုရားသခင်တစ္ဆာရှိခြင်းတက်တည်တကိုးတော်နဲ့နော်ဘုရားသခင်ရဲ့ဒီအသက်ရှင်ခြင်းတက်တည်လေးတွေဟာသက်ရှင်ခြင်းပါရမီရှိမှမြင်တွေ့ရမှာဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်။ဆိုတော့ဘုရားသခင်ကိုဖူးမြင်ရပြီးတော့ဘုရားသခင်ကဘွားကနေဆိုပေါ်လာပြီးထိုင်ကြတော့နေရတာဆိုလိုတာမဟုတ်ပါဘူး။စိတ်ဝိညာဉ်ထဲမှာဘုရားနဲ့ထိတွေ့ရတယ်အကျိုးကျေးဇူးနိကတ်ရတဲ့အကျိုးကျေးဇူးဘုရားနဲ့ဆက်ဆိုင်တဲ့သူအဖြစ်နော်ယက်တီရတဲ့အကျိုးကျေးဇူးလေးတွေကိုခံစားဖို့တိုက်တွန်းထားတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့အဲ့ဒီမိအောင်လိုက်ရမယ်နီလန်းလေးတွေကိုတို့ရရယူဖို့လိုတယ်။ပထမတစ်ခုကတော့အတင့်အတင့်လူအပေါင်းတို့နဲ့အတင့်အတင့်နေဖို့
when you choose to talk to her day, don't be a mushiame. Talk to her, don't be a mushima. You only tell peace, no? Peace. You would chin it, need the chin it, no? Jot one, I mean. You know, ma? That shinjin bar me, would it? Me on life, oh, sir, come on. Renew hearts, say no, a tip you be a book. Can you need I? Lubare, no, the manashi bola, yoma ma solution, eh? Logi bodhama saumane, yoma san in nima, logi bodhama saune, gaumia de ya, pianit de ya, a loro shi de ya, the a pay ya pitigo. Then you nine boot to a saint longo, a tip yen see me, bodhana pian legendo, yaujalo, say no, renew loa. No go but on a tea to brand new room of people say noa. The man renews, no? A tip you been at the war. You mean the guy crit on a shilling? A tip you been at the war's rag, a saint lonely as are up today. Saint lone thou, you're up today. No go but on a tea to boo. Crit on nice rag, no go but on a tea to boo. No go but on a toala boo. No go but on a so much of them who go. Can you boo crit on nice rag? โซดูราဖြစ်ပါတယ်เนาะသူเนี่ยတွေ့ထားတဲ့ကျမ်းပြန်ကြီးလေးကိုလေစဉ်းစားကြည့်အောင်တတ္တလောနေဩဝါဒစာပထမစာဆောင်ခန်းကြီး၄အငယ်9နဲ့8တတ္တ၄ခွန်8အကြည့်အောင်တတ္တခန်းကြီး၄အငယ်9ရှင်းဘုရားသခင်ရဲ့ညစ်ညူးစေခြင်းမှာငါတို့ကိုခေါ်တော်မူသည်မဟုတ်တန်ရှင်းစေခြင်းမှာခေါ်တော်မူသည် ထို့ကြောင့်ငါတို့ကိုညင်ပဲ့တော်သူသည်မြင်ကိုယ်တိုင်ညင်ပဲ့သည်မဟုတ်ကိုတော်ဤတန့်ရှင်တော်ဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဘုရားသခင်ကိုညင်ပဲ့ဘုရားသခင်အားတဲ့ညင်ညစ်ပေပေညင်ညစ်တူတူเนาะအသက်တာထဲမှာလောကီအညစ်အကြေးတွေနဲ့ပေးကြံပြီးတော့မှเนาะဒီအသက်ရှင်နေဖို့မဟုတ်ဘူးလေเนาะ တန့်ရှင်းမှုခေါ်ထားတယ်ဘုရားသခင်ကခေါ်လိန်ယုံကြည်သူတွေကိုကယ်တင်ခြင်းပေးဖို့ခေါ်ထားတယ်ဆိုရင်ကယ်တင်ခြင်းရထားပြီးပြီကယ်တင်ခြင်းစိတ်ချမှုရှိတယ်တမလွန်တဲ့စိတ်ချမှုရှိတယ်နော်ခရစ်တော်ယုံကြည်တယ်ဆိုရင်တော့တယ်ဘာလဲဆိုတော့တန့်ရှင်းခြင်းပါရမီကိုရယူဖို့လိုတယ်ဘုရားခေါ်ထားတဲ့ရည်ရွယ်ချက်ကတန့်ရှင်းဖို့တဲ့ညစ်ညူးစေခြင်းကခေါ်ထားတာမဟုတ်ဘူးเนาะအပြည့်အညစ်
တက်ဘူးငါမခိုးဘူးငါသူတပားသားမယားမပြင်းမားဘူးဟဟလာစသဖြင့်ပေါ့ကြီးကြီးမားမားတဲ့အရာတွေပြောပြီးစိတ်လုံးအမြဲပီတာပဲလောဘစိတ်တွေဖြစ်တယ်တက်မတက်စိတ်တွေဖြစ်တယ်စိတ်ဆိုးတယ်ဒေါသထွက်တယ်ချီနှောင်ထားတယ်ခွင့်မလွတ်နိုင်ဘူးမုန်းတီးတယ်နော်စာတီဆန်တဲ့စိတ်သဘောတွေကလွှမ်းမိုးလာတယ်နော်ပြင်းရည်တယ်ညှင်းငွေတယ်နော်ယုံကြည်စိတ်ချမှုမရှိဘူးနှုတ်ကပတ်တော်မှာတန်တရားဖြစ်နေတယ်ဘုရားဦးစားမပေးဘူးအာအများကြီးပေါ်စိတ်လုံးထဲမှာဘုရားနဲ့မရက်တည်တဲ့ဘုရားရဲ့နှုတ်ကပတ်တော်တန့်စင်မှုနော်မခံမဲနဲ့ဒီလိုပဲဟိုပေါ့ပေါ့တနအသက်ရှင်နေတဲ့အခါကျတော့စိတ်လုံးထဲမှာအညစ်အကြေးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုထပ်လာတဲ့အခါကျတော့အညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးဂျွတ်တောင်တက်သွားတယ်နော်ကြီးကတ်တာမထွက်ဘူးကျန်းစာထဲမှာရှိတယ်ဒါဆရာလောက်ပြောရမှာမဟုတ်ဘူးလေဘုရားသခင်အားတဲ့နော်ဟိုရွှေတွေငွေတွေလိုမီးပိုတို့မိုက်တို့ထဲမှာတတ်စင်အောင်တဲ့ယတနာဒီရွှေတွေငွေတွေကိုတတ်စင်အောင်လုပ်ပြီမယ်လေတဲ့နော်ကြီးမထွက်တဲ့ရွှေတွေငွေတွေဘာခေါ်လဲဆိုတော့ရွှေပယ်တို့ပယ်သောငွေဟုခေါ်ရမယ်တဲ့ရွှေပယ်တို့ငွေပယ်တို့နော်ကျွန်တော်တို့တွေတက်တာထဲမှာလဲမောင်ရွှေပယ်တို့မတ်ရွှေရွှေပယ်တို့မတ်ငွေပယ်တို့မောင်ငွေပယ်တို့လဲမဖြစ်ဖို့တဲ့အရေးကြီးတယ်ဘာလို့ဆိုတော့ထုတ်လို့မရဘူးအကြောင်းကဘာလဲဆိုတော့သူတို့ရဲ့ဒုစရိုက်၌နော်အာတမအမှုပါတယ်ဘုရားသခင်ရဲ့ဆေးကြောခြင်းကိုမခံကြဆိုတော့အာရမအမှုဆိုတာဘာလဲဆိုတော့ဘုရားအစီမခံဘူးဆေးကြောပြီးတော့လက်မခံဘူးနှုတ်ကပတ်တော်နဲ့တတ်ဆင်ပြီးတယ်ဘုရားအပိုင်းကလုတ်ပြီးပြီမဲ့ကိုကလုံးဝမခံယူဘူး sorry ပဲကိုကိုကောင်းတယ်တော်ရတက်တယ်မှန်တယ်လို့ထင်နေတဲ့အခါကျတော့နော်ပြုတ်ပြင်မခံဘူးဆေးကြောမခံတဲ့အခါကျတော့ तू က
ထုတ်ပေးလို့မရအောင်လူလေရွှေတကယ်ရွှေတွေငွေတွေတတ်တူပြီးမှမဟုတ်တာနှလုံးသားဆိုတာကတော့ဆန္ဒနဲ့သွားတာလေဆန္ဒကအစေးမခံဘူးဆိုရင်တော့ဘာမှလုပ်ပြီးလို့မရဘူးအဲ့ဒါကြောင့်မလို့နော်ဒီစိတ်ဝိညာဉ်အညစ်ကြေးတွေကအတ္တမမှုပါတယ်အတ္တမအမှုအတ္တမဆိုတော့တမတရားနဲ့မညီတဲ့စိတ်နှလုံးအခြေအနေဖြစ်နေတာပေါ့နော်ကဲအဲ့တော့ဘုရားသခင်ကတတ်ရှင်းဖို့ခေါ်တာပါတဲ့ညညူးဖို့ခေါ်တာမဟုတ်ဘူးညစ်ပီဖို့ခေါ်တာမဟုတ်ဘူးကဲအဲ့တော့တတ်ရှင်းဖို့အတွက်ဘုရားသခင်ဘာလုပ်ပြီးသလဲငါတို့ကိုညင်းပယ်တော်သူသည်လူကိုသာညင်းပယ်သည်ဟုတ်ငါတို့ဆိုတော့ဘာလဲတမန်တော်ရှင်ပေါလုနဲ့အတူတူအမှုတော်ဆောင်နေတဲ့လူပေါ်ဆောင်ပတ်တည်းကိုဆိုလိုနေတယ်ဆိုလိုတာဖြစ်တယ်နော် spiritual leader ဝိညာဉ်ရေးရမှာဆုံးမတွင်တင်တဲ့သူများလူတွေနော်ဒါပေမဲ့လူပေမဲ့ဘယ်သူမဲ့လို့လူလဲဘုရားခင်ဒါတန်ရှင်သောဝိညာဉ်တော်အဖြစ်နော်ဖိတ်သိပ်ပြီးထားတဲ့သူတွေတန်ရှင်သောဝိညာဉ်တော်အဖြစ်ဆုံးမတွင်တင်တဲ့နော်ဟောပြောရတဲ့လူတွေဖြစ်တယ်ငါတို့ကိုညင်ပယ်တော်သူသည်လူကိုသာညင်ပယ်သည်မဟုတ်တဲ့နော်တန်ရှင်သောဝိညာဉ်တော်ကိုပြီးတော်မူသောဘုရားသခင်ကိုညင်ပယ်တာဖြစ်တယ်နော်ငါတို့ကိုတချပြီးတဲ့တန်ရှင်သောဝိညာဉ်တော်ကိုညင်ပယ်တဲ့အခါမှာဘုရားကိုညင်ပယ်တာပဲဆိုတော့ငါတို့ကိုတန်ရှင်သောဝိညာဉ်တော်ပြီးတယ်လို့ပြောတဲ့အခါကျတော့တန်ရှင်သောဝိညာဉ်တော်ကဘာပြတာလဲထိန်းချုပ်ပြီးတာကွန်ထရိုးလုပ်ပြီးတာဝိညာဉ်တော်ကသူတွေကိုနော်တိုက်တွန်းနှိုးဆော်ပြီးတော့ပြောခိုင်းတာနော်တန်ရှင်သောဝိညာဉ်တော်ရဲ့မာဆာမှုတက်တည်နေနေနှုတ်ကပတ်တော်ရဲ့ဆုံးမတော်တည်မှုလေးတွေကိုခံယူဖို့ဒီနေ့ပြင်ဆင်ပြထားတယ်အဲ့ဒီအရာကိုညင်းပယ်ရင်တော့တဲ့ဖျောက်ညင်းပယ်တာနဲ့အတူတူပဲတဲ့အဲ့တော့ဖျားသခင်ကတို့တွေကိုဆုံးမတယ်ပဲ့ပြင်းတယ်လမ်းပြတယ်ဆိုတာကဘယ်လိုနည်းနဲ့တို့တွေဆုံးမပဲ့ပြင်းတာလဲ spiritual leader တွေအဖြစ်တနည်းအဖြစ်ပြောရင်ဖျားသခင်ဗိတ်သိပ်ပေးထားတဲ့အမှုတော်ဆောင်တွေအဖြစ်သုံးတာလေဘာလို့ဆိုတော့ဖျားသခင်ကမမြင်ရဘူးယေရှုခရစ်တော်လည်းအခုမမြင်ရတော့ပါဘူး။ဘုရားခမီးတော်ရဲ့လက်ရာဘက်မှာနေ၍အမှုဆောင်သခင်အနေနဲ့နော်ဆက်လက်၍အမှုဆောင်နေတယ်။လက်ညွန်နေတယ်။အသင်းတော်ရဲ့ဥကောင်းအသင်းတော်ယုံကြည်သူတွေဥကောင်းဆိုတော့ဥဆောင်ပေးနေတယ်။ယေရှုအဲဆိုဘလို့ဥဆောင်လဲခမီးတော်ရဲ့လက်ရာဘက်မှာသက်ရှင်သောဝိညာဉ်တော်အပြင်ဥဆောင်နေ။သခင်ယေရှုရဲ့ဝိညာဉ်ပဲသက်ရှင်သောဝိညာဉ်တော်ဆိုတော့သခင်ယေရှုရဲ့ဝိညာဉ်တရှိသောဝိညာဉ်တော်အပြင်ဘုရားသခင်ရဲ့ဝိညာဉ်ဟုတ်လားတလုံးတဝါရင်းရှိတယ်လीဒီစိတ်ဝိညာဉ်อ่ะအဲ့ဒီဝိညာဉ်တော်အပြင်တို့တွေကိုဆုံးမပေးပြင်အဝိညာဉ်တော်လည်းဘယ်လိုဆုံးမလဲဝိညာဉ်တော်ကြတော့လည်းဝိညာဉ်ဆိုတာလည်းမမြင်ရပြန်ပုံကူမှမဟုတ်တာအသွေးအသားလည်းမရှိဘူးလीအဲ့တော့အသွေးအသားရှိတဲ့လူတဲမှာသူကလမ်းညွန်နေအသွေးအသားရှိတဲ့လူတဲမှာရှိတဲ့စိတ်ဝိညာဉ်ထဲမှာလမ်းညွန်နေစိတ်ဝိညာဉ်ထဲမှာသူကထိမ့်ချုပ်ပြီးတော့သူကပဲ့ပြင်းတဲ့စကားနဲ့တွန့်တင်နေဆုံးမပြီးတယ်เนาะဒါကြောင့်ဒီຢာလေးကသိအရေးကြီးတယ်တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုတန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုနဲ့တွားတဲ့သူဟာနေတန်ရှင်သောဝိညာဉ်တော်ဗိသိက်စုကျေးဇူးနဲ့ခွဲကမှတ်သားထားတဲ့နှုတ်ကပတ်တော်သွတ်တင်တဲ့သူကြီးရဲ့အစီမှာနီးခံဖို့နော်ဝိညာဉ်တော်ရဲ့အထင်းလေးနဲ့သွားတဲ့သူတွေဖြစ်ဖို့နော်တိတ်အရေးကြီးပါတယ်လို့ဒီကြမ်းပိုက်လေးနှစ်ခုကိုစဉ်းစားပြီးတော့မှတန်ရှင်ချင်းပါရမီကိုမြှောင်လိုက်ဖို့ဆိုတဲ့အခါမှာပြန်ချုပ်ပြီးပြန်ပြောမယ်ဆိုရင်ဝိညာဉ်အကျိုးအတွက်အချင်းချင်းတယောက်တယောက်ထောက်ထားဖို့လိုတယ်တန်ရှင်ချင်းပါရမီရဖို့ renew လုပ်ပြီးချင်းစိတ်လုံးတတ်ဆင်မှုခံယူချင်းလို့ပါတယ်တရှင်ချင်းပါရမီကိုရယူဖို့ကလေ renew လုပ်ပေးခြင်းဆိုတဲ့เนาะဒီစိတ်လုံးတတ်စင်မှုရဖို့ကလေဝိညာဉ်တော်ခွဲကပ်မှတ်သားထားတဲ့အစီခံဤ
ဝိညာဉ်ရဥဆောင်နေသူတွေကနေတဆင့်ဒီနှုတ်ကပတ်တော်တုတ်တင်မှုလေးတွေကိုကြားစီတယ်ဒီနှုတ်ကပတ်တော်တွေကိုနားလည်စီတယ်နားလည်စီတဲ့နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုလေးတွေကိုကြားရတဲ့အခါမှာဒီစိတ်လုံးဟာပြုပြင်မှုခံရတယ်တတ်စင်မှုခံရတယ်စိတ်လုံးကိုအတက်ပြုပြင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလောဆိုတဲ့အခါမှာဝိညာဉ်ပုံတံဝိညာဉ်စိတ်တဘော ဝိညာဉ်တဘောနဲ့သူကတုံ့ပြန်တတ်ရှင်တက်လာတယ်เนาะအဲ့ဒီအရာလေးကိုဒီနေ့တို့ဒီလက်တွေ့တတ်တာထဲမှာခန်းစားရရှိဘာဆိုတော့အရေးကြီးရယ်เนาะတတ်ရှင်ချင်းပါရမီမရှိရင်အဘယ်သူမြတ်ဘုရားသခင်ကိုမဖူးမမြင်ရเนาะခရစ်စမတ်ကာလကြောင့်လာကြကိုကွယ်ကြကုန်ယေရုရှလင်မြို့မှာသွားပြီးတော့ဖူးမြော်ကြမယ်ဖွားတော်မူသောသခင်ကိုဖူးကြမယ်ဆို demonstration to cook or drama little ကိုပေါ့သွားဖူးတယ်ဖူးတယ်ဆိုတာပါလေစိတ်ဝိညာဉ်နဲ့မှာဘုရားနဲ့ထီတွေ့ရတာဘုရားသခင်ရဲ့တန်ရှင်ခြင်းအတည်ကြီးဘုရားပကတိနဲ့ဆက်ဆံရတာဆိုကိုယ်စိတ်လုံးနဲ့မှာတန်ရှင်ခြင်းမရှိဘဲနဲ့ဘုရားနဲ့မှာဖူးပါဦးလေစိတ်လုံးတတ်စင်မှုရပြီးမှဘုရားနဲ့ဖူးခွင့်ပေးတာ ကြည့်တွေ့ပြန်ပြတာဘုရားသခင်ရဲ့အတူရှိခြင်းတက်တည်ကိုခံစားရတာဖြစ်တယ်လေအဲ့ဒါလေးဦးတို့နည်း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 သဘောပေါက်သွားမယ်ဆိုရင်စာသဘောနဲ့ဒီလိုပဲစကားအရပဲဖြစ်ဖြစ်တခြင်းအရပဲဖြစ်ဖြစ်เนาะဘုရားနဲ့သွားဖူးပင်ဘုရားနဲ့ကိုယ်ွယ်သွားကိုယ်ွယ်ကြမယ်ဝတ်ပြုကြမယ်ဆိုပေမဲ့တန်ရှင်ခြင်းပါရမီရှိမှဝတ်ပြုကိုယ်ွယ်လို့ရတာဖူးမြင်လို့ရတာဆိုတာလေးက လက်တွေ့ကြကြပေါ့เนาะ practical ကြကြလို့ဖြစ်ပါတယ်ဒါကြောင့်ပထမဆုံးပေါ့เนาะတို့တွေဘယ်လိုလက်တွေ့ကြကြဘုရားနဲ့ထိတွေ့ခွင့်ရမလဲဘယ်လိုဘုရားနဲ့လိုက်လျှောက်ခွင့်ရမလဲပထမ title လေးကိုတို့တွေစဉ်းစားဖို့ရှိပါတယ်ပထမခေါင်းစဉ်လေးကတော့ God's calling to the Holy Spirit control. God's calling ဆိုတာဖျက်ခေါ်ထားတယ်လीခုနလည်းတက်တာလောနေမှာပြောခဲ့တယ်เนาะညဉ့်ညူးစီဖို့ခေါ်တာမဟုတ်ဘူးတန့်ရှင်းစီဖို့ခေါ်တာပါဟုတ်ပြီခေါ်ထားတယ်နေမှောက်မိုက်ထဲမှာအံ့ပွေသောအလင်းတွေကိုခေါ်ထားတယ်လို့ပြောပါတယ်ဟုတ်တယ်เนาะအားလုံးလည်းလက်ခံတယ်လောကရဲ့မှောက်မိုက်ထဲကနေပြီးတော့ဝိညာဉ်အလင်းထဲမှာအသက်ရှင်မှုခေါ်ထားတယ်ဆိုရင် Holy Spirit control. Ngarugu Pitanaro Muda Winino Ah. No, Munyim Pe Mibu. Piat King will Munyim Pe Mibu, Taito Tare Kaba. Tashino Winino, a Tincho Mu. Go can you yan? ဖျားခေါ်တော်မူခြင်းကိုခံရတယ်ဖျားခေါ်ထားခြင်းပေါ့နော်ဖျားခေါ်ထားတဲ့သူဖြစ်တယ်ယုံကြည်သူတိုင်းကိုဖျားခေါ်ထားတယ်ဆိုတဲ့အကြောင်းလေးကိုတို့တွေပထမအကြောင်းအရာလေးကိုစဉ်းစားဖို့နော်တန်ရှင်သောဝိညာဉ်တော်ရဲ့အထင်အကြောင်းမှုအောက်ထင်းချုံမှုအောက်ထဲမှာအသက်ရှင်ဖို့နော်ဖျားခေါ်ထားတာအဲ့တော့ကျမ်းပိုက်ကလေးနဲ့တွဲပြီးစဉ်းစားမယ်ဆိုရင်တစ်ကောခန်းကြီးနှစ်ငယ်17မှ20 ငါတို့ဒီလောကီဝိညာဉ်ကိုမခံရကြ။ဖျားသခင်ပေးတော်မူသောအရာတို့ကိုသိခြင်းအလိုမှာဖျားသခင်ထံမှကြွလာသောဝိညာဉ်ကိုခံရကြသည်။ဖျားသခင်ပေးတော်မူသောအရာတို့ကိုငါတို့ဒီလူပညာကိုအမိပြု၍နားလည်သောစကားနှင့်မဟုတ်တန့်ရှင်းသောဝိညာဉ်တော်သည်ဝိညာဉ်နှင့်ဆက်ဆိုင်သောအရာကိုဝိညာဉ်စကားအဖြစ်ဖွင့်ပြ၍ပြည့်ပြည့်တော်မူသောစကားနှင့်ငါတို့သည်ဟောကြ၏။ နောက်ကပတ်တော်ဆုံးမတုန်တဲ့အခါမှာလေ spiritual language နော် spiritual tongue နဲ့ဝင်ခါတာလေဝိညာဉ်တော်ပဲ့ပြင်းတဲ့စကားနော်စကားအဲ့တော့လူပညာနဲ့မဆိုင်ဘူးလေလူပညာနဲ့ပြောလို့တော့စိတ်ဝိညာဉ်နဲ့မှနားလဲစရာအကြောင်းမရှိဘူးလေဝိညာဉ်တော်ပဲ့ပြင်းတဲ့စကားဆိုတော့စိတ်ဝိညာဉ်နဲ့မှတယောက်နဲ့တယောက်ပြောဆိုဆက်ဆံတဲ့အခါမှာလေ
When you say that, you are. When you say that, you are. When you say that, Lubada Zagare ma, you're like be mele, Payae gomia chin, Piat ki, no so mu, teriabono, Piani patate, nale tare ya, titia, Piat ki, la, di, no gubato ye, na, na de be legal, no gubato ye, primbia mu legal.ခံစားရတဲ့ပြန်ပြောတာပဲဥမာဖျားသခင်ကောင်းမြတ်တယ်နော်ပြောလိုက်ရင်ဟာအဲ့ဒါဝိညာဉ်စကားအထဲထဲမှာဖျားကောင်းတယ်ခံစားရတဲ့ပြောလိုက်တာဖျားသခင်ကတစ္ဆာရှိတယ်နော်ဖျားသခင်ကလေနောက်မကြောက်ဘူးဝိအတ္တတာတွေမှာဖျားသခင်ကချိန်မီပတ်ပို့ပြီးတယ်ဟာပြောလိုက်တဲ့အခါဟုတ်တယ်ကျွန်တော်တတ်တာကျမတတ်တာဆိုအထဲမှာ understanding ဒီနေ့တယောက်နဲ့တယောက်တော့မှာဝိညာဉ်စကားပြောဖို့ရန်ခက်သွားပြီ။အဲဒါဆိုလော့ဂီလွှမ်းမိုးမှုတွေခံရတာ။ဒါပေမဲ့ဘုရားသခင်ရွေးကောက်ထားတဲ့သူ၊ဘုရားခေါ်ထားတဲ့သူတယောက်ကလေလော့ဂီဝိညာဉ်မခံရဘူး။လော့ဂီဝိညာဉ်နဲ့လွှမ်းမိုးမှုခံဖို့ယူထားတာမဟုတ်ဘူး။ဘာလို့အခုဒီနေ့ဒီချိန်ကာလမှာလော့ဂီဝိညာဉ်နဲ့လွှမ်းမိုးမှုအများကြီးခံရတယ်။ကိုယ်စိတ်နှလုံးထဲမှာလော့ဂီလွှမ်းမ
Loki lu achet to a best house, Sudana Mialari. No. Tell me, dear Loki, a jew to a best Sanjara Mialari. Loki win you, Makaya, Charlo, Jazama, Bill, and Loki win you can yara. No. Sudana, ma. Oh. What? Jibabu, Jamabu, Chantabu. No. Loki, Paisaya, a drag would work. Down near Kama. Eddie, so don't you did O'Malley? Ninian Dom, eh? La. Piat King, I did the poor little de Piam Hobu. Ero, Piat King, oh, Nadia Savia Dom in it, no? The thing let Dom in it, Piat King, Gimar and Mubio, think the Yan near Dom. Think the town at Hong Dom, Chinchy Mamma Biolincia Tame, say Aram Mubio, eh? Luria, Jaila. Jaila. ဘာကြိုက်တာလဲဆိုတာလူကကြိုက်တာစာတိကကြိုက်တာစိတ်ဝိညာဉ်ကမကြိုက်ဘူးစိတ်ဝိညာဉ်ဓာတ်တမချင်းလောဘစိတ်ဟုတ်တယ်မလားဒါဝိညာဉ်လူမပြောနဲ့ဝိညာဉ်နဲ့ပတ်သက်တဲ့နော်ဆုံးမသွန်သင်မှုဘာပြောနေနော်တရားကတော့မလက်မခံတရားကတော့မသိတယ်ဓာတ်တမချင်းလောဘစိတ်ဆိုတာသိတယ်မလားအခုဒီနေ့ဒီလောဘမှုမခံနေရဘူးလား ခန့်နေရတယ်လောကမှာအကြီးမြတ်ဆုံးလူဖြစ်ခြင်းနဲ့အကျွဲဝါဆုံးဘလို့နီးနဲ့ရရရနော်မယုံကြည်သူနဲ့ယူပြီးတော့ဟလာချမ်းသာမယ်ဆိုလို့ရှိရင်ယူပြစ်မှာပဲဒါကောင်းကြီးလို့ခံယူတာအဲ့ဒါကောင်းကြီးမှမဟုတ်တာဟုတ်တယ်နော်မတရားတဲ့နီးလန်းနဲ့ချမ်းသာမယ်ဆိုလဲချမ်းသာပါစေအရေးကြီးတဲ့လောကအနေနဲ့ပတ်သက်တဲ့ကျွဲဝါချမ်းသာဘူးကအရေးကြီးဆုံးပဲ တကယ်တကယ်တော့စစ်မှန်တဲ့ချမ်းသာခြင်းဆိုတာကရောင်ရဲခြင်းနဲ့တွေ့တယ်နော်ရောင်ရဲခြင်းပါ၍ဘုရားဝတ်နဲ့မွေးလျောခြင်းသည်မှန်သောအကျိုးစီးပွားဖြစ်ပါတယ်နော်တတိချောက်မှာအဲ့တော့အဲ့ဒီစစ်မှန်တဲ့တမာတရား spiritual language ကိုပြောတဲ့သူကနေသွားပြီ ဒီလောကီလွှမ်းမိုးမှုခံရတဲ့သူတွေပြောတဲ့စကားအရင်မြင်ဟားလာတဲ့အခါကျတော့လေဘယ်ဟာအမှန်မှန်မသိတော့ဘူးလေဒါကြောင့်ဆရာဘယ်ဟာအမှန်လဲဘယ်ဟာတမာတရားလဲဘယ်ဟာအမှန်တရားလဲလောကီတရားနုလဲဆိုတာကိုပိုင်းခြားပြတာဘယ်သူမှမပုတ်ခတ်ဘူးကိုဟာကိုယူပါကိုဘယ်နေရာမှာရှိတယ်နော်ငါတို့ဒီလောကီဝိညာဉ်ကိုမခံရကြဘုရားသခင်ပေးတော်မူသောအရာတို့ကိုသိခြင်းက ဖျားခင်ထံမှာလာတော့ဝိညာဉ်ကိုခံရတယ်ဆိုတော့တရှင်သောဝိညာဉ်တော်ရဲ့ပံ့ပိုးမှုတရှင်သောဝိညာဉ်တော်ရဲ့ကုညီမဆောင်မှုစည်ရန်အနေနဲ့၎င်းနော်တစိုက်ခတ်ခြင်းအပြင်တော့၎င်းခံရတယ်ဆိုတော့အားလုံးသိပြီးသားပဲဝိညာဉ်တော်ကတစိုက်ခတ်တယ်ဝိညာဉ်တော်ကစည်ရန်ပြေးတယ်ဆိုတာ
ဝိညာဉ်တော်ရဲ့ဆုံးမတုံသင်ခြင်းနဲ့တရှိသောဝိညာဉ်တော်ရဲ့ထိန်ချုပ်မှုအောက်ထဲမှာအသက်ရှင်ခွင့်နေဆိုတာပြင်ဆင်ပေးထားတယ်။ဒါပေမဲ့အဲ့ဒီဝိညာဉ်တော်ကလူနဲ့ပေါင်းပြီးပဲအလုပ်လုပ်တာ။တောတူတယောက်တည်းကောင်းကင်ရဲ့ပြီးတော့လှမ်းပြီးတော့မှသူကအော်ဟစ်ပြီးတော့အလုပ်လုပ်တာမဟုတ်ဘူး။လူထဲမှာတရှိသောဝိညာဉ်တော်ရဲ့ထိန်ချုပ်မှုကိုလက်ခံနေသူတရှိသောဝိညာဉ်တော်
ဘယ်လိုစကားနဲ့လေဝိညာဉ်စကားနဲ့တရှင်တော်ဝိညာဉ်တော်ဆုံးမပြည့်ပြင်းတဲ့စကားနဲ့ဟောပြောတယ်တရှင်တော်ဝိညာဉ်တော်ပြည့်ပြင်းတဲ့စကားနဲ့ဆူတောင်းတယ်တရှင်တော်ဝိညာဉ်တော်ရဲ့ပြည့်ပြင်းတဲ့စကားဝိညာဉ်စကားနဲ့နော်မိတ္တဟာရဖွဲ့တယ်တယောက်နဲ့တယောက်တိုက်တွန်းနှိုးဆော်တာဖြစ်တယ်အဲ့ဒီဝိညာဉ်စကားနဲ့တယောက်နဲ့တယောက်တုံ့တင်ပြီးဘူးနော်တိုက်တွန်းနှိုးဆော်ဘူး ဆုံးမတုံတင်ဖို့ဝိညာဉ်တော်ကနေကြီးသောအမှုကိုပြုနေပါတယ်အဲ့ဒါမှာကြီးသောအမှုဖြစ်တယ်เนาะလောကနဲ့ပတ်သက်တဲ့အရာကတင်းငယ်သောအမှုကြီးသောအမှုဆိုဖခင်ရဲ့ဆိုင်တဲ့အမှုကကြီးသောအမှုဖြစ်တဲ့အတွက်ကြောင့်ဒီနေ့ဝိညာဉ်အရာကိုနားလေစေတဲ့နှုတ်ကပတ်တော်ဆုံးမတုံတင်မှုလေးတွေကိုပြည့်စုံပေးထားတဲ့အတွက်ကြောင့်မလို့ဒီနေ့ဝိညာဉ်အရာကိုပိုင်းခြားနားလေခွင့်ရတယ်ကိုယ့်ရဲ့အတ္
ံရတယ်ဟောဆိုဒီစိတ်နှလုံးထဲမှာဝိညာဉ်တော်ရဲ့ပြည့်ပြည့်မှုဝိညာဉ်တော်ရဲ့အခွင့်တကူနဲ့ဝင်ငါတဲ့ဝိညာဉ်စကားသာလင်ဝိညာဉ်အကျိုးဖြစ်တာယုံကြည်ခြင်းကိုတိုးပွားစေတာအဲ့တော့ဒီနေ့ဝိညာဉ်စကားနဲ့ဆုံးမတန်တာမဟုတ်ပဲနဲ့လောကီဥပမာတွေလောကီစကားတွေနော်လောကီလွှမ်းမိုးမှုခံရတဲ့စကားတွေနဲ့ပြောတဲ့အခါကျတော့တတိယပြည့်ပြောင်းကျမ်းမာချမ်းသာတရားတွေပေါ့နော်ပြောတဲ့အခါကျတော့စိတ်ဝိညာဉ်တက်ဆင်မှုရနိုင်ပါမလားမရဘူးလေဟုတ်တယ်နော်တန်ရှင်းချင်းပါရမီဘယ်လိုလုပ်ရမလဲမရဘူးလေလောဘစိတ်တစ်ခုနောက်တစ်ခုနော်တက်မဲ့ခြင်းစိတ်တစ်ခုနောက်တစ်ခုနော်ဆိုတော့နောက်ဆုံးတော့ကိုကိုကိုမှန်နေကိုကသူများတဲ့တာတယ်ဆိုတော့ဒီစိတ်လုံးမှာကြောမှုနေပဲစာရအသုံးခံရတာစာရန်လှည့်စားမှုတွေမှာเนาะဒါပျက်စီးဆုံးရှုံးမှုတွေမှာအဆုံးသတ်ရတာတကယ်တကယ်တော့မျောလင့်နေတာတော့ကျမ်းမာမယ်ချမ်းသာမယ်တကယ်တကယ်စိတ်ကမချမ်းသာဘူးလိုဘမပြည့်တဲ့အခါကျတော့မိခွန်းနေလဲထွက်တယ်question นี่เล็บขึ้นเนี่ยอะสารันกางๆจีนเถิดอ่ะเนาะอะเราป้ายชาตัดปูทีนี้ดาหน้าเลยปูเนาะดีนึกกบัตรเนี่ยตัวเตซ้อมมาหมู่นี้โกวิญญาณสกาอาภิปฐมอัจฉะนี่เนี่ยပြောจีนดุติยอัจฉะก็တော့นะ renew heart in spiritual instruction เนี่ยสกุณะสิ่งล้นตัดสินหมู่ปุบโหลเลยเนาะနှုတ်ကပတော်နဲ့ထီတွေ့ပြီးတော့နှုတ်ကပတော်ကစိတ်လုံးထဲမှာစင်ကြယ်အောင်ပြုပြင်ပေးခြင်းခံစားရဖို့ဘာလို့လဲဆိုတော့ဘာလို့လဲဆိုတော့ spiritual instruction နဲ့ဝိညာဉ်လမ်းညွှန်မှုတွေ၌စိတ်လုံးအသစ်ပြုပြင်မှုကိုခံယူခြင်းဝိညာဉ်လမ်းညွှန်မှုနော်ဘုရားသခင်ကဒီနှုတ်ကပတော်တသက်ဆုံးမမှုတွေကိုကြားနာခွင့်ပေးထားပါတယ်မိတ္တဟာရာထဲမှာဒီနေ့လေဒီနေရာမှာတို့ရကြာခွင့်ရတယ်အဲ့ကြာခွင့်ရခါမှာဘာအကျိုးကျေးဇူးခံစားလဲဆိုတော့စိတ်နှလုံးတန့်စင်မှုခံစားရတယ်နော်အခုခံစားရမှာပေါ့အခုကြားနေတဲ့သူနားထောင်နေတဲ့သူတွေအကျိုးကျေးဇူးမခံစားရဘဲမနေပါဘူးနော်ဝိညာဉ်တော်ကတက်တည်ထူမှာပဲဒါကဆရာဝင်းကားတယ်ဆိုပေမယ့်ဆရာစကားကဇာတိနဲ့ပြောတာမှမဟုတ်တာဝိညာဉ်တော်ပဲ့ပြင်းတဲ့စကားနဲ့ဝိညာဉ်စကားကိုပြောတဲ့အတွက်ကြောင့်မလို့ဖះရွေးထားတဲ့သူဖះခေါ်ထားတဲ့သူဒီအတွက်အချို့ကျေးဇူးရှိတယ်။ကောင်းပြီ။ဘာအချို့ကျေးဇူးခံစားရမလဲ။ဝိညာဉ်တော်ဘာကျေးဇူးပြုတယ်လဲ။နော်။စိတ်လုံးကိုဘလို့အတက်ပြုတ်ပြင်ပေးလဲ။ဘလို့တန့်စင်အောင်လုပ်ပေးတယ်လဲဆိုတာကိုဓမ္မတိယခုမျက်မှောက်အချီနေတာမှာကောက်။ဟိုဓမ္မဟောင်း
Pinya to Gala Magria, Piatka, Jesu dia Nilan Lupisan Tabida. No, Jesu Chila Kanji, Satin, and a Sakun and the Sail Pachia. Jesu Chila Kanji Satin, and Sakuma Hill Say. ငါဒီလေညညစီတော့ညညတော့စိတ်နှလုံးနဲ့အတ္တတော်တဘောကိုတွင်ပေးသူတို့ကိုခန္ဓာတွေကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးတော့ကြောင့်သူတို့ဒီငါစီရင်ထုံးဖွဲ့တော့ပြည့်ညက်ကြာနန်းတို့လိုက်၍စောက်ရှောက်တဲ့ဖြစ်ငါဤလူဖြစ်ကြလေငါဒီလေသူတို့ဤဖျားခင်ဖြစ်နေဟွန်းညညတော့နှလုံးနဲ့အတ္တတော်တဘောကိုတွင်ပေးမယ်နော် ဆိုတော့ဘုရားရဲ့စိတ်နဲ့ဟိုဒီဆက်ဆက်တယ်ပေါ့နော်ဘုရားရဲ့စိတ်သဘောနဲ့နီနီဆက်ဆက်ဖြစ်တဲ့နှလုံးသားလေးပေါ့ဘုရားလက်ခံနိုင်တဲ့နှလုံးသားလေးဘုရားသခင်နဲ့တယောက်နဲ့တယောက်နော်အတင့်အတင့်ပေါ့ညီညွတ်တယ်ဆိုတော့လေဘုရားဖြစ်စီခြင်းနဲ့ဆန္ဒနဲ့နော်လူက ဖြစ်စီခြင်းနဲ့ဆန္ဒเนาะဒီနှစ်ခုကထပ်သွားတယ်ညီညွတ်သောစိတ်လို့ဘုရားနဲ့ကိုယ်နဲ့ကစိတ်တထထဲဖြစ်တဲ့သဘောပေါ့အဲ့အဲ့ဒီစိတ်နှလုံးလေးကိုပြီးမိတယ်ပြီးတော့မှအတ္တသောသဘောကိုလည်းတွင်ပြီးမိဘုရားထည့်ပြီးမှဘုရားလုပ်ပြီးမှเนาะကို့အထဲထဲမှာထည့်ပြီးမှအတ္တသောသဘောပထမတစ်ခုကတော့ညီညွတ်သောစိတ်နှလုံးဘုရားနဲ့တဟဇာတာဖြစ်တဲ့ စိတ်နှလုံးနော်ဖျားနဲ့သဘောတူတဲ့စိတ်နှလုံးစန္ဒတူတဲ့စိတ်နှလုံးပြီးတော့မှညီအတ္တသောသဘောတဲ့ဆိုတော့အတ္တသောသဘောဆိုတော့ဝိညာဉ်သဘောလေးဟောင်းတဲ့သဘောဆိုတော့ဇာတိသဘောလေးလူဟောင်းရဲ့အတွေးခေါ်လေးနော်စိတ်သဘောတွေကတဟောင်းတဲ့စိတ်သဘောလေးပေါ့နော်ဇာတိစိတ်သဘောမာကျော်တဲ့ဇာတိစိတ်သဘောဘာလို့အောက်မှာဆက်ပြောတယ်လေတင်းတို့အထဲကကြောက်နှလုံးကိုထုတ်၍ အသားနှလုံးကိုတွင်းပေးသောအဖြစ်ဆိုတော့ရှောက်နှလုံးဆိုတဲ့အရာကတော့ခံစားမှုမရှိဘူးရှောက်နော်စင်စလက်ဖြစ်ဖျားနဲ့ပတ်သက်တဲ့ခံစားချက်မရှိဘူးဖျားနဲ့ပတ်သက်တဲ့အရာမှာဆန္ဒမရှိဘူးဖျားနဲ့ပတ်သက်တဲ့အရာမှာနော်လူလူလာလာစိတ်ဝင်စားမှုမရှိဘူးစိတ်အာယုံမရှိဘူးဝိညာဉ်အရာကိုစိတ်အာယုံမရှိဘူးလောကီအာယုံပဲစိတ်ဘယ်တော့ပဲနှုတ်ကပတ်တော့ ပြောပြောသူကနိုးဖီလင်းပဲခရစ်တော်ပြောတယ်လေငါရဲ့လူမျိုးတော်ကိုတဲ့ငါဘယ်လိုပုံခိုင်းရမလဲဆိုရင်တဲ့ပွဲသဖြင့်မှာငယ်ချင်းတွေကဝမ်းမြောက်စရာတီးလုံးတီးရခါမှာလဲတဲ့ဝမ်းမမြောက်ကြဘူးတဲ့ဝမ်းနေစရာတီးလုံးတီးပြန်တော့လေမငိုကြွေးကြဘူးတဲ့ငါ့ရဲ့လူတွေက တူတယ်လို့ငါပုံခိုင်းမယ်စင်စလက်ပြန်နေတာခံစားချက်နိုးဖီလင်းဖြစ်နေရနော်အဲ့ကြောက်နှလုံးကကြောက်ကြီးကိုအသားမှမဟုတ်တာဆိုတော့ကြောက်ဆိုတော့ဘလောက်ပဲနော်ပျော့ပျော့ခံစားချက်မရှိဘူးဒါပေမဲ့ဘုရားသခင်ကပြောပါတယ်နော်ကြောက်နှလုံးကိုထုတ်ပလိုက်မယ်နှုတ်ကပတ်တော်ကတဲ့ကျမ်းစာထဲမှာရှိတယ်လေနှုတ်ကပတ်တော်ကတန်တူကဲ့သို့တဲ့ကြောက်ကိုထုချီသောတန်တူကဲ့သို့ကြောက်ကိုထုချီတဲ့တန်တူ နှုတ်ကပတ်တော်ကတော့ကြောက်တုံးနေတော့ထုချင်ထုချီလို့ရရပါမယ်လူအထက်ကစိတ်နှလုံးကမာကျော်ပြီးထုချီလို့မရတဲ့ကြောက်နှလုံးသားတွေလည်းအများကြီးရှိတယ်တကယ်တဘာဝကြောက်ကိုတော့ထုချီရလွယ်တာပေါ့လူရဲ့စိတ်နှလုံးကကြောက်လို့မာနေတာထုချီလို့မရဘူးဒါပေမဲ့နော်ဒါပေမဲ့ spiritual instruction ဝိညာဉ်စကားနဲ့တွင်တဲ့နှုတ်ကပတ်တော်လမ်းညွှန်မှုကိုဘုရားခေါ်ထားတဲ့သူဟာကြားရင်ဘုရားခေါ်ထားတဲ့သူကကြားရင်တဲ့စိတ်လုံးအသက်ပြုတ်ပြင်မှုခံရမယ်တဲ့နော်renew လုပ်ပေးခြင်းခံရမယ်အသားနှလုံးကိုအသက်ပြင်မယ်တဲ့အသားနှလုံးဆိုတော့သူကဘုရားကိုတုံ့ပြန်နိုင်သွားပြီဘုရားသခင်ရဲ့ ဒီစိတ်သဘောကိုဒီခန်းစားရပြီเนาะဝိညာဉ်သဘောလေးတွေရှိလာပြီအသားနှလုံးဆိုတော့ तू စင့်ရှိသွားပြီเนาะဘုရားနဲ့ပတ်သက်တဲ့ရမှာအာယုံစိုက်တက်လာပြီခန်းစားချက်ရှိလာပြီပြောင်းလဲလာပြီဘုရား
ကိုတုံ့ပြန်တက်လာပြီဆိုတဲ့နှလုံးသားလေးအသက်ပြေးမယ်တဲ့အဲ့တော့ဒီဝိညာဉ်စကားနဲ့နှုတ်ကပတ်တော်ဆုံးမတုံ့တင်မှုလေးကိုပြင်ဆင်ထားတဲ့အခါမှာစိတ်လုံးအသက်ပြုတ်ပြင်မှုခံရတယ် excuse me စိတ်လုံးအသက်ပြုတ်ပြင်မှုခံရတယ်စိတ်လုံးအသက်ကဘယ်လိုပြုတ်ပြင်ပြီးလဲမာကြောတဲ့ဇာတိစိတ်တဘောတွေကိုထည့်ပေးလိုက်တယ်ထွက်သွားတယ်ဖယ်ရှားခြင်းခံရတယ်နော်မာကြောတဲ့ဇာတိတဘောတွေအတ္တဆန်တဲ့တဘောတွေလောဘနဲ့ပြည့်နှက်နေတဲ့စိတ်လုံးရဲ့ဆန္ဒတွေတောင့်တမှုတွေကဘုရားသခင်ဆွဲထုတ်ပေးလိုက်တယ်ပြီးတော့မပါလို့ပြီးလဲဆိုတော့အသားနှလုံးထည့်ပေးတယ်နာခံတတ်တဲ့ဝိညာဉ်ဆန္ဒလေးဘုရားစကားကိုနားထောင်ခြင်း ਨੇ ဘုရားသခင်ပြောတဲ့အရာကိုခံယူခြင်း ਨੇ ဘုရားပြောတာကိုလုပ်ခြင်း ਨੇ အဲ့ဒီဆန္ဒလေးကဖြစ်လာတယ်မာကျော်တဲ့ဇာတိသဘောတွေကိုဖယ်ရှားပြီးတော့နာခံတဲ့ဝိညာဉ်ဆန္ဒလေးကအထဲထဲမှာခံစားရတယ်နာခံတဲ့ဝိညာဉ်ဆန္ဒကဘာလုပ်ဖို့လဲတဲ့သင်တို့ဒီငါထုံးဖွဲ့သောပြည့်ညက်ချက်တို့ကိုစောင့်ရှောက်သဖြင့်ဩဘုရားစကားကိုနားထောင်ဖို့ဘုရားရဲ့ပြည့်ညက်ချက်တွေကိုနားထောင်ဖို့ပြည့်ညက်တော်တွေကနော်ဇာတိနဲ့ကျင့်ဆောင်လို့မရတဲ့အတွက်ကြောင့်ဘုရားသခင်ကပြည့်ညက်တရားကိုနော်ဒီမိမိခွန်အစွမ်းနဲ့လိုက်လျှောက်လို့မရဘူးဆိုတော့တည်တဲ့အတွက်ကြောင့်ယေရှုတရားနိလန်ပြင်ဆင်လိုက်တာယေရှုတရားနိလန်ဆိုတာဘုရားချစ်တဲ့စိတ်နဲ့ဝိညာဉ်ဆန္ဒလေးနဲ့တုံ့ပြန်တာဝိညာဉ်ဆန္ဒဆိုတာကဘုရားချစ်တဲ့စိတ်ဆိုတာဝိညာဉ်ဆန္ဒလေးเนาะအဲ့ဒါဘုရားပြုတ်ပြင်ပေးပြီးမှရတာအဲ့ဘုရားပြုတ်ပြင်ပေးပြီးမှရတဲ့ဒီဝိညာဉ်ဆန္ဒလေးနဲ့သူကပြည့်ညက်တော်တို့ကိုလိုက်လျှောက်ဖို့အထုံးဖွဲ့တော်တို့ဆိုဘုရားနီလန်းလေးတွေပေါ့မိအောင်လိုက်ရမယ်နီလန်းလေးတွေအချင်းချင်းအတင်းတင်းနေဖို့ရောညီသက်ချင်းကိုရောနော်အချင်းနေတဲ့အချင်းနေတိုင်းမှာအရာရာတိုင်းမှာနော်ယုံရင်ခတ်ပြီးတော့မငြိမ်မဝက်ဖြစ်ပြီးတော့ကြော်ဖြတ်ဖို့မဟုတ်ဘူးဘုရားရဲ့တာဝန်ယူမှုတက်တည်ဘုရားအတူရှိခြင်းတက်တည်နဲ့ကြော်ဖြတ်ဖို့ဒီမှာလဲအဲ့ဒီ renew လုပ်ပေးခြင်းခံရတာ renew လုပ်ပေးခြင်းခံရတဲ့စင်လုံးအပြင်ဒီနေ့ဇာတိမာကျော်တဲ့ဇာတိသဘောတွေလည်းဖယ်ရှားပေးခြင်းခံရတဲ့ဝိညာဉ်ဆန္ဒလေးနဲ့လည်းဘုရားပြည့်ညတ်တော်တွေကိုစောင့်ရှောက်တတ်လာတဲ့အတွက်ကြောင့်သင်တို့ဒီတဲ့ငါဤလူဖြစ်ကြမယ်ဘုရားသခင်နဲ့ဆက်ဆိုင်တဲ့သူဖြစ်လာတယ်အဲ့ဘုရားပဂတိနဲ့ဆက်ဆံရတဲ့အတ္တတာတန်ရှင်းချင်းပါရမီမရှိရင်ဘုရားသခင်ကိုမဖူးမမြင်ရဒီမှာဘုရားသခင်ဖူးမြင်ရပြီဘုရားတူရှိခြင်းတက်တည်ခံစားရဘာလို့ပြောလိုက်ပြီတင်းငါနဲ့ဆက်ဆိုင်တဲ့သူတင်းတို့ဒီငါဤလူ the man of god ဘုရားသခင်ရဲ့လူဆိုတာကအဲ့ချိန်ကျမှဖြစ်တာယုံကြည်တာနဲ့ခရစ်တော်ကယ်တင်ရှင်ဖြစ်လက်ခံလိုက်တာနဲ့ဘုရားသခင်ရဲ့လူဖြစ်သလားတဲ့ဘုရားသခင်ရဲ့လူလို့တတ်မှတ်ခြင်းတော့ခံရတယ်ဒါပေမဲ့မပေါ်လွင်ဘူးပေါ့နော်ဒါဘုရားသခင်လူဟေ့လို့ဆွဲထုတ်ပြလို့မရဘူးလူတွေကလည်းမမြင်နိုင်ဘူးအဲ့လိုပဲခရစ်တော်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံရင်ဖြောင့်မတ်တဲ့လူလို့တတ်မှတ်တယ်လို့ကျမ်းစာမှာရေးထားတယ်ဒါပေမဲ့ဘုရားဘက်ကဖြောင့်မတ်တယ်လို့တတ်မှတ်ပြတာ God side လူအရှိမှချောက်မတဲ့အတည်ပေါ်လွင်လာဖို့ကြတော့နှုတ်ကပတ်တော်ပြီးတဲ့ပညာနဲ့အသက်ရှင်ဖို့လိုတယ်နှုတ်ကပတ်တော်ပြီးတဲ့ပညာနဲ့ယက်တည်ဖို့ stand လုပ်ဖို့လိုတယ်အဲ့ပုံမှာတပြည့်ဖြောက်မခြင်းအတည်ရပေါ်လွင်လာတာဒီမှာလဲတန်ရှင်ချင်းအတည်ရပေါ်လွင်လာဖို့ဆိုတဲ့အခါမှာလဲအမြဲတမ်း renew လုပ်ဖို့လူရဲ့စိတ်လုံးအမြဲတမ်းစိုးညစ်တက်တဲ့သဘာဝရှိတယ်စင်းလဲတယ်လို့ပြောတယ်ယုံယွင်းတက်တယ်လို့ပြောပါတယ်ဒါကြောင့်နှလုံးသားအခြေအနေကမကောင်းတဲ့အတွက်ကြောင့်အမြဲတမ်းဆီးဖို့နှုတ်ကပတ်တော်နဲ့ဆီးတဲ့အခါကျတော့ဝိညာဉ်ဆန္ဒလေးပေါ်ထွက်လာတယ်မာကျော်တဲ့ဇာတိသဘောလေးတွေကိုပြုပြင်ပေးခြင်းဖယ်ရှားပေးခြင်းခံရတယ်အဲ့ဝိညာဉ်ဆန္ဒလေးနဲ့နော်ဘုရားသခင်ရဲ့စကားကိုနားထောင်တဲ့အတွေ့တတ်ရှင်းတဲ့သူအဖြစ်ဖះရွေးကောက်ထားတဲ့သူဖះနဲ့ဆက်ဆိုင်တဲ့သူဖြစ်ပေါ်လွင်လာပြည့်စင်စားကြည့်ကိုယ်တက်တာမှာဖះနဲ့ဆိုင်တဲ့လူပေါ်လွင်ရလားလို့အာသူကဖះနဲ့အတူရှိရဲ့နော်သူကဖះသခင်ရဲ့ဟဲ့လား
ဒီမာသာမှုတတ္တယာသူ့ပုံမှာအာအောစရာပဲနော်ဆိုတာဘုရားနဲ့အတူရှိတယ်ဆိုတဲ့တတ္တယာနော်ပေါ်လွင်မှုကတော့ဘာလို့ဖို့လို့လဲ renew heart စိတ်လုံးအသစ်ပြပြမလို့နောက်ဆုံးပိတ်လေးပေါ့နော်ဒီသင်ငန်းစာလေးကိုအဆုံးသတ်ဖို့တန်ရှင်းခြင်းပါရမီကိုမိအောင်လိုက်ဖို့အရေးအကြီးဆုံးအရာပါလေဆိုတဲ့အခါကျတော့ ဇေပနိအနာဂတိကျမ်းအခန်းကြီး၃အငယ်၉ကိုဖတ်ပြီးတော့နော်ဤကုန်းချုပ်ရအောင်ဇေပနိအနာဂတိကျမ်းအခန်းကြီး၃အငယ်၉အပြည့်စစ်လူမျိုးအပေါင်းတို့သည်ထာဝရဘုရား၏အမှုတော်ကိုတညီတညွတ်တည်းဆောင်ရွက်မိကြနာမတော်ကိုပတ္ထနာပြုစေခြင်းကတန့်ရှင်သောဘာသာစကားကိုသူတို့အားငါပြန်ပေး၏ဟုတ်တယ် တန့်ရှင်းသောဘာသာစကားကိုပြန်ပြီးမယ်အခုလူတွေကတန့်ရှင်းသောဘာသာစကားမပြောတတ်တော့ spiritual language logic sentence စကားတွေနဲ့ပဲတယောက်တယောက်တုံ့ပြန်နေเนาะတုံ့ပြန်နေမထောက်ထားတဲ့မထောက်ထားတဲ့အတွက်ကြောင့်အသင့်အတင်းเนาะမဖြစ်ဘူးမငြိမ်မဝတ်မှုတွေနဲ့တယောက်တယောက်ယုံရင်းဆန်ခတ်ဖြစ်ပြီးတော့ကွဲပြားခြားနားမှုတွေနဲ့ရင်ဆိုင်နေကြတော့ခါကြတော့ spiritual language ပြောက်သွားတယ် spiritual language ဒါပေမဲ့ဖျားပြန်ပေးမယ်တဲ့ကျေးဇူးတော်ပဲနော်ကျေးဇူးတော်ပဲဒီချိန်ကာလမှာဖျားသခင်က spiritual language ပြန်ပေးပြီးအခုဒီနှုတ်ကပတ်တော်ကြားတဲ့အခါမှာဝိညာဉ်စကားဆိုတာဖျားခေါ်ထားတဲ့လူတွေသဘောပေါက်တယ်သဘောပေါက်တယ်လို့ပဲစိတ်လုံးထဲမှာ renew လုပ်ပေးခြင်းအသစ်ပြုတ်ပြင်းခြင်းခံရတယ်ခံရတဲ့အတိုင်းဖျားသခင်ကိုမှန်မှန်ကန်ကန်ဆူတောင်းတက်လာတယ်မှန်မှန်ကန်ကန်အမှုဆောင်ရွက် တက်လာမယ်เนาะဒီမှာရေးထားတာအတူတကွအမှုဆောင်ရွက်ဖို့ပထနာပြုဖို့စုတောင်းပထနာပြုဖို့ရတဲ့တန်ရှင်သောဘာသာစကားကိုပြန်ပေးမယ်เนาะ spiritual language နဲ့တယောက်နဲ့တယောက်တွေ့တဲ့အခါမှာပြောတတ်ဖို့နှုတ်ဆက်တတ်ဖို့ရှေးကာလဆိုလို့ရှိရင်တယောက်နဲ့တယောက်ယုံကြည်သူတွေတွေ့ပြီဆိုတာနဲ့เนาะမာရနာသာရှလုံးเนาะနှုတ်ဆက်ကြတာတွေ့တာနဲ့ good morning တို့အညိုဟာစီယိုတို့ဘာလို့မဟုတ်ဘူးမင်္ဂလာပါတွေဘာတွေမဟုတ်ဘူးဒီတန်ရှင်းသူတွေအရင်ကနှုတ်ဆက်ကြတဲ့စကားတယောက်နဲ့တယောက်တွေ့နှုတ်ဆက်ကြတဲ့စကားလေ good morning မဟုတ်ဘူး shalom နဲ့เนาะမာရနာသာတဲ့မာရနာသာဆိုတော့ jesus is coming ဆိုခရစ်တော်ပြန်ကြွလာတော့မယ်နော်တယောက်နဲ့တယောက်အမြဲတမ်းတိုက်တွန်းနေတဲ့ဝိညာဉ်စကားနဲ့ shalom ဆိုတော့တယောက်တယောက်ညီသက်ချင်းရှိပါစေ bless လုပ်လိုက်တာပေါ့နော် so အချင်းချင်းညီတဲ့ချင်းကိုလကောက်မြှောက်လိုက်ကြဖို့တွေ့ခါမှာတယောက်နဲ့တယောက်အတင့်တင့်နေဖို့ဝိညာဉ်သဘောနဲ့တုံ့ပြန်တဲ့စကားလေးတွေရှလုံးတတ္တမှာညီတဲ့ချင်းရှိပါစေနော်သမင်းနဲ့ငါနဲ့ peace နော်လို့လည်းပြောတာပါတယ်ဟုတ်တယ်မလားနော်ရှလုံးဆိုတော့တတ္တမှာဖျားသခင်ပြည့်တဲ့ညီတဲ့ချင်းခံစားပါစေလို့ဆုတောင်းပတ္ထနာပြုလိုက်တာလေဖြစ်တယ်နော်အဲ့လိုတုံ့ဆက်ကြတာအခုချိန်မှာတော့ခေရည်စီးချောင်းနေရာလဲနော်အရန်ကျန်းလာတဲ့ခါကျတော့ ရည်စည်းချောင်းနေရာလဲရည်စည်းတန်တယ်ရည်စည်းချောင်းနေရာလဲဘက်ပေါင်းစုံကနေစီးလာကြတဲ့အခါကျတော့ဝိညာဉ်စကားပြတ်သွားတယ် spiritual language အဲ့ဒါကကျမ်းစာနဲ့ပြောမယ်ဆိုရင်အဲ့ဒါရှင်မာကုခရစ်ဝင်ခန်းကြီး 16 အငယ် 19 မှာပါတယ်လीယုံကြည်သောသူတို့တွေဖြစ်အပ်သောနမိတ်လက္ခဏာဟုမူကထူးခြားသောဘာသာစကားကိုပြောကြလက်တဲ့အဲ့ဒါပါပဲလူစကားပဲလူဘာသာစကားပဲ ဒါမဲ့ तू ကဝိညာဉ်အကြောင်းဝိညာဉ်ကြီးရတဲ့ပတ်သက်တာပြောတာဝိညာဉ်ကြီးရတဲ့ပတ်သက်တာချီးမွမ်းတာဝိညာဉ်ကြီးရတဲ့ပတ်သက်တာစုတောင်းတာဝိညာဉ်ရတဲ့ပတ်သက်တဲ့နှိုးဆော်မှုကိုတယောက်နဲ့တယောက်နော်ပြောတာစစ်မှန်တဲ့နှိုးဆော်မှုဝိညာဉ်အကျိုးအတွက်တွန့်တင်တာနော်ဝိညာဉ်အကျိုးအတွက်တွန့်တင်တာဝိညာဉ်အကျိုးအတွက်တယောက်နဲ့တယောက်ထောက်ထားမှုဖြစ်စေသောစကားလေးနဲ့ spiritual language လို့ခေါ်ပါတယ်။အဲကြောင့်ဒီနေ့ဒီ application jump back လေးကိုလည်းစဉ်းစားပြီးတော့မိန့်ခွန်းလေးနှစ်ခုဖြည့်ကြည့်အောင်။နံပါတ် 1 မိန့်ခွန်းကတော့တန့်ရှင်းခြင်းပါရမီကိုမိအောင်လိုက်ရန်တင်တဲ့အမည်သည့်အတားရှိသည်။spiritual language မပြောတာလည်းဖြစ်ခြင်းဖြစ်ပါပေါ့။မပီကလာပီကလာနဲ့ပြောပါ
Legend ma, kau ni yang di spiritual language pepi orang ma. Di loga magriya practice lo pulu really, no? Ada mahuma piada sudah ma po, wujud segali di, piu bulu kau, do me, tiang net tiang aten tiang meni bene, no? Itu harari ma matau matabo, wujud jodoh le matau tabu, tiang net tiang le respect ma pibu, piau le matau maro luci ni be, tau tarom le, no? Lilu sudah de. Bo arah kat cahlu amu siapa pun dia. Kuah kuni masa hari kajero, tuh pun muka ni, ala kuni masa hari kemasi atat tane. Tuh pun muka ni kajero lilu suci ni tu boleh di mesiu la. Si arah sadi tu boleh. No, wujud sekarang piu bu sadi sekar sadi sana sekar loka yari piu ni arah sadi tu boleh ni. Eh logi wujud gua makan jah, logi wujud gua makan jah lu piu ni mele. Lagi wujud luar mumbu atau tuak kendi ada sura era kita, raga tercinta parmigo ni amalan ni ni tasili le cinta pare cinti pare. Jadi ada kuar, piane tercinta tu cinta, no wujud ati le potwal labu wujud ati sisi ne atasian ni buian belu jisim le, hala spiritual cleansing. Dugaan, luma po, no, spiritual language ni tuh tenye tiada segagu, nathang bule, lucin luma po, ku nathang ni dia iaga, cuma cantar tiada ni, ala, tiada nulu kore, tiada nulu kore, logi, juicy water kore tiada ribe nathang ni rapi kau, si ma po, no, wni cutwe, si wni utan sensi de, tiada segah. Pihak pemain yang jisih cahmu, si siri dia zaka. No tiaw ni tiaw, ti sah pi nai ne. Yang tercinggu mi online nai ne, wujud zaka hari ribu, piada sudah bu, belum pi semle, suri apa ini, ti mikul ini ku pi suri ne, tetapi mah, ti cara wujud lanyo mugu, yayu, tung pi nai mah zilu, wengah cimare, alu bapa pi ada kau jipi basi.